xong đi chơi rồi. Đi ở đây còn lâu à, bé chim chả mà bị sốt rồi mà. Thế khai đi chơi chân nào đi? Chân nào em nhớ mà này nghe mà, đi lâu nhiều, lưu gì mới xí đấy. Thế cái ô cô chân sao gì mới xí đấy? Mà nó mà ta chân, suy miêu ta chân, mi ba chân, cô chân sao em biết? Tôi là cái cô đấy, cô về chi đấy, tôi là sinh viên về chi đấy, lưu về xí là chân nào thế cái anh hỏi. Bà về phiền này phiền này, chân nào lâu à, sao mà bị bù? Chân nào chỉ là bù mà ao mà chân. จนเราสละตักบ่งบ่ดาบ่ไปอะคูอเมซุเวมวยเนี่ยมาตูโซแลตูฉิดแต่ลูกเนี่ยตูดีมวยเนี่ยเลยโอเซนเวจิมาบ่เนาะจนเราสุดท้ายมาเลยอเมญซงดีทุกข์วินเสียเมียมากินลบบาสิมัตติยาพันธุ์สีทาได้ลูกเมียอาลงเลยอเมญซงลบเหมี่ยวบาสิอะคูอมู่ฤ อาลงเลยอเมซงป้าเปี่ยวบาสิลูกจนเราเปล่าจะมาเลยพี่ก็เลยมัตติยาพันธุ์ที่ทาได้เพอร์มาทุกข์นะลิสต์นี่อกลงเลยเป้เผ็ดไปบาลูกจนเราตองสู้จนมาเลยครับเนี่ยหลุดได้มามีตาสู้สิบาหลุดได้มาชื่อเยอะสิบาไอ้ตัวโกจิ้นซาไปจ้าบาลูกจนเราเสร็จตักก็ลูกเมียอาลงเปล่าจนมาจนเรามาเสร็จแต่မျိုးอยู่สิบาถ้าใบแม้จนเราที่เมียมานายไงดิโมคราซีไม่ยอมมาชื่อจนเราสลัดตักไว้หมดแล้วมาอะคูเสร็จแต่สุดแล้วฮะ แต่แกเราเทอร์เรสกูบาร์เบ้อะคุณลูเรียวตัดเดลูบ้าทางคนนั้นนี่บ้าอ่ะแต่ส่งช่วงไงอ่ะบีบีน้องจะเป็นเนี่ยแต่ส่งช่วงยาวมาเลยยูอาร์เรียวมีชัวร์เลยเป็นลูเรียวรู้กับพี่แต่แกเราด่านั่นแม่แกไม่เชื่อมาเลยตัวเราลูตัดเก่าหนีไปไอ้ตัวจันนโรอาลงที่เชื่อผมมาเอามาเชื่อลงว่าช่วงมาเบียจ้าวจันนโรเบียจะมาเลยครับเนี่ย We have to keep fighting for our freedom from fear. We are not afraid. We are not afraid. Ashirabo. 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 Amezu. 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 Jesus de Mar, come here. Go, come here, Mao. Jesus, you are de Mar, she. Aku nak dia ni ne. Mesu ye. Kena sejauh ni mian mui ni oh, kemian leju biro, kongpiu bi mampir barai sih, kozi gua go, payko abarai. Hello, wei ming lah ba. Cina rezi gua ba. Cina kemian leju mayokin, Jesus tengah melun, ni yau si barai. Benih awalnya dijala. Alexandra Eric ne, Kim Eric's. Cenaru, alamah. Cenaru, tangi. Cenaru, kojo dua. Turun ye, ame ajeu. Atau cha ni ya? Eh dua. Cenaru turun ni aku. Jesus tengjau, kau boh lobar eh di ni ama. Jenar lili mana jadi tu ni awak jadi tu ni awak biasa mari di ni ama. Ni apa mari? Jenar aku jumpa kebiasaan dia. Singapura, jenar lisa chicken ada, amat dia ye thare kebiasaan dia. Asal jenar korang ye thare kebiasaan bego jenar pemlu eh. Tapi me, untuk ni ayi amat ni zaka biasa cima. Singapura, amesu mene boleh lupa dua, lupa meja bau, tu. Poskar ni tak dah nama, tak kui meja bau. Eh, jambu, singkawa luarin ni, jenaroh niaga luarin ni, aku lo, tu tu si dia suah, jenar piajin lo. Singkawa amai ye dek piau, jenar kui dalam biro, piajin pibar de, jenar kpiar liu, nado lah singja baknya. Kpiar liye kongsi aro, nello seiwa echan bazi, ame. Nalau sewa, ecam masih. Eri ni kabo, tikai takang nak leri. Lambian piangji dua ragu, nyelai yari kena. Lele cinta mandzoh, yute ya, piao songe ra piang teriya. Ngomkan yam la, tongjian yam la, tebong tha yam la, lene cha yam la. Ye mohon ane le, tesi nyinda kumlu, neri nyari. Naire, sakanirai ma, acau tiarai,
सही मलों चोमुरे दुखा दुखा सोरे दुखा तोरे का दुखा रे अनीमा वे मा थमा आउमा तैयार मुड़ाई मा तू नीरो तंबियां तैयार मुशीरे लो युद्धांगा तते प्यागे भी में कंडिया सोरा अप्यां डबा माउंटा गोले डबा जा तीगे या तू रो जो बेरे ना उन्हें ने चालू सही तैयारे ठीके जा If suffering were an adorable part of our existence, we should try to elaborate it as far as possible in practical, artly way. See, Doka Resora, Shanglelo Mianayin, Tata Shobang, Chosaja, Barbi Pejaya Mavelu, Amega, Majabure, Amega, Daimi Dwa, Barami Pede, Maroga, Ame Dwa.पार्मी पेजा में आरोगा आरो रे ड्वा पार्मी पेजा रे आरो रे का टाइमी ड्वा पार्मी पेजा में लोका सुन्याओ सुखादो खीरा लंदशाओ शेम्पिपो तो चीन बोगा दादले छिपाजी सोनी ने रे जंजी रे का सालो आरो जिन्हें मा अमेंडियाशी रे आरो ना मा कीरुशी रे सीरियन टाइपोए सोनी सिनेजा, बिरु सोया प्यायमा, लो लो जा सोले, शाही सोवे सोले, दोना तो नंबोगा, शेंके रामा दी, तोलाये डमा, जोम माइके सो, दाहा, विचुए मामा उबे, लोका जेजु सपु, पार्मी ठेने जा रा, अलाजों दे सोरा, स्वेजों ड्रेगा लारामो, शेलीगा जोगे लो, अकं केरे मते जा मे या मुरे जागा आरो मा आरो वैशी रे सोरे तमनी सही दे ने शेषा तस्चिन लागे जा आरो रे पोबी जंखाई तस्वान लाजा कोयाव ने रे छेने मा वागो ब्लोजिन साइप्चा दायाम ले सोरा मम्मं कंगा दी मा देखे बिन्यारे अता दिंगा हा अता पराना ने मैं साबरी रागो शाओ लोका दिंगा हा लोका बनाना ने तमारी रागो सा लम्हा बोमा शाओने दुई रो लंसो ये बनाई सोया दुई जा मावे आमे ने दिलो अमेगा ब्योगे हुरे को ड्रगो को पावे जे ड्रगो तकुरे का सुगो ताऊ सोये नलों से वहाँ एक आमाजे सोने सुगो ताऊ में दासो ये आलों के जों दावी अमे मुने मा अमे ताऊ ने सु ये आमाजे आरे डीने ताऊ सु छेड़े अमे नलों से वहाँ एक आमाजे सुचेतू सकोट जोन नताऊ ने सदे अमे सु मुने अमेडिया ये फ़ेलारी पे बारे चेजू दिमाग नहीं आ अमे सु เมซูเจซูบาเมโกซิกวาโกเจซูมายิเดมาเรชินอะกูนาวซีซั่นนี้เนี่ยก็ดีปวยมาสเปเชียลเพจ้าอะทูเพจ้าท่าเดแทงคิวอะกําลังด้วยแท้ๆเนี่ยญาติโดนละเยยอยู่ตังปวยวินนี่แหละแม้ปันเซลโลเพจ้าออกมาเรชิน มิงลาบ้างมิงลาบ้างอ๋อเนี่ยดูอย่างวันตาบาร์เองเจ้าจุ้ยคุยยาเลยบ่เนาะเจ้าจุ้ยคุยยาอยู่เลยก็เนี่ยมาในงานได้เนี่ยเจ้าจุ้ยคุยยาอย่างหูเลยวันตาบาร์เองเนี่ยใจมาเราอเมซูมุ้ยนี่สุดลุ้ยเชียงยิ้มยิ้มมาบีมาบ่เนาะทำไมเราตะคุกคุกเราจับบาร์เองอเมซูมุ้ยนี่มาที่อาลีดีเนี่ยใจบ่เนาะเราแค่จีฟองนี่ใช่ไหมดูแลนะอารมณ์ยุ่งเลยบ่มีอะไรมาที่อาลีตะคุกคุกตะคุกเราจับบาร์เองทำไมที่เนี่ยมาเราทำไมเ
sekarang ni tapi macam jodoh bau, sampai hidup dah bau. Sekarang biar orang mampai ni, tangan mampai. Cemaru ye ingat bau no, cemaru ye mungkin bau pensi thare, cemaru ye nengen thari, cemaru ye ingat thari bau pensi nisan ni thare. Aku solusi ye, ingat semua kualaya ni duri bau no, cemaru nengen thari ingat semua kualaya ni duri. Kebahan ni mana sih ni tu mew, di dorang ni biro, ingat mahu sah ni thare lumer ni. Tiro, ingat semua kuah bih tapi ni ada, semalam lu luri pano, alu luri ni ada siapa le? Terus ni ingat mu sah ni siapa le? Biro diam ni mana yang dari alung le? Ingat ni mu, terus masih mac semalam ingat mu yang mawa, anak juri masih le cinta mac, semalam ni ingat mu, semalam ni ingat mu biar yang cinta mawa, alu, jangan ini sih dia tu, sorry mac semalam. Tiada kau, jangan bermazong lembu apa. Jadi ini betul biro cuma sampai hidup baru. Sekarang tapi mabio hidup baru. Kalau cuma lo ini biar musang ni jadi luri. Alo, cuma lo yang nangen dari alo. Cuma lo nangen, cuma lo ingu biar ya bu. Di dalam itu awak naik mabio apa? Di dalam itu, api tak type web buat. Anak tak naik mabio. Cuma lo yang bawa ni, cuma lo yang ingu di, cuma lo yang naga di, cuma lo yang nangen bu biar ya mabio baru. Kalau di dalam ini mah alam tuh mah ibe pawai baca ba, tuh mah ibe ne di tai boleh hobi song ne di tai bo, kong lo pawai baca bo mizah ya kemarin, cuma lo alam le ibian bo luar terlu, cuma kurang le ibian cemarin, lo cuma lo ya mina ibian tuh bo, cuma lo ya time ya kang song ne ibian ya bo, lo cuma lo ya mina jingwe ibian ya bo, ibian ya mac jenih cuma lo nyolen ni barai, alam dulu le ini bo. Sangsai ni jamai, ini ujar buat jodoh ni jamai lu jom jiba re, ini robo anggu ayamai, jadi tu mara. Jabo ayami, jabo ayami, ayami. Jadi tu mian itu mara sih, macam selalu. Ku now season ni ni aro, alam leh tiga video time mabe, mesu buwa ma. Tu lokai le jari alonga, pamiol ini jemah ma bagai bau no, alonga tu ye pesan mutatan ni dah, ni ma pi tari along dagu, tu lokang kere surau, along le TV dah cipa ni no, ni jauh ya ni ni, ko sahun lagi ngah, kan zat tisat tari, pamiol ini jat zau dia sura, tu cie le o, macam mo ngah. Tiso gongju mampir barai sih, mai ini mungo pegau a barai, mai ini mungo jual kuni tika bimai dua ro, ko ang bobo lain sih barai, ko ang bobo lain oleh pegau a barai sih. Jadi semuanya itu mari. Jemaah mesu yang cerita, yang cerita, biro, jemaah lo biro alam tangga zelawan. Mesu ni dibuat oleh maluan lah tu, macam pukai ni. Mian sih ni mesu rati sejane. Kalau awak jauh ke dalam tu, tu ye lo sangat je. Pesa mudi ni nak kembali. Wenek lo ke rasulo. Di sini nak kumpul cuma sih. Warna palu sura jemaah mari palu sih nak kalau palu. เจนี่ก็ได้ชงเล่ยงที่เราได้มาสู้ลุลายไปเน่แอนเดียเลียมยาบซีสุขเล่นไม่พิบซีเจนไอจีชานาจินเซ่ยี่ฮับเป้จุยวิวาเล่นาเกมยามเมาไม่เนลเบ่ดีบัวเร่ละจุ่มไม่เพียวเพเน่ Nyoli jadi zong dia ma pawin bade Bisa kada jima piome Jalu naibi kakirai Jindigam ya jadi jane Nyoli jadi zong dia ma pawin bade Bisa kada jima piome Jalu naibi kakirai Jindigat ya sada jane Bisa la Don't let me see you,
Yong ji ra re ma so lo san ba ne an de ye le mya ba si su khin la re phit ba si a chain i ti sha na tin se yi ha pe chwi wi wa le an na ga myan paung mai ni le be di ba wa re la twa ma phyo khe ne me su cha ma ba si ကျေးဇူးများကြီးတင်ပါတယ်။နောက်စီစဉ်တစ်ခုအနေနဲ့အာမေဆုရဲ့ကြပြလေးတစ်ပုတ်နဲ့ရုပ်စုံခြင်းနဲ့အတွက်ကြောင့်မလို့အကိုကြီးတယောက်ကိုဖိတ်ခေါ်ပါတယ်။နာမည်အထောက်မပြောနဲ့လို့ပြောလို့ပါ။ဆရာဘုရား။ဆရာဘုရား။နာမည်မပြောရအကိုကြီး။ဘာလို့ပြောရင်ဒီ။အကိုဘုရားလား။ ဒီကဗျာလေးဟုတ်ပါတယ်ဟုတ်တယ်ဟုတ်တယ်ဟုတ်ပါတယ်ဟုတ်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 တယ
stress มาတော့ရှိပါတယ်ဒါပေမဲ့ဒီပွဲကိုမလာရောက်နိုင်တဲ့အတွက်ကြောင့်မလို့သူ့ကိုစားဘဝကရွတ်ပင်มาဖြစ်ပါတယ်အခုကြပြားထဲမှာဒါကြပြားရဲ့ခေါင်းစဉ်လေးကစုဆောင်းတော့ခမောက်တလုံးဆိုလို့ဒီပုံလေးကိုဘဝဒီကြပြားလေးရွတ်ဖို့အတွက်ကိုဒီနေ့ပဲပရိထုတ်ခဲ့တာပေါ့နော်ဒါပေမဲ့တိုက်တိုက်ဆိုင်ဆိုင်ပဲအမေစုရဲ့ဘေးမှာပါနေတဲ့အကိုကြီးကဘာလုပ်လဲဆိုတာကိုသိကြမယ်ထင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါကြောင့်မလို့ဒီကြပြားလေးကိုကိုဖိုးခွားကိုဘေးမှာထားပြီးတော့ရွတ်ဆိုခြင်းပါတယ်ရှင်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ကြပြားလေးကစုဆောင်းထားသောခမောင်တလုံးလို့ဟုတ်ပါပါစတန်နေတယ်ဟယ်လိုဟယ်လိုဟယ်လိုမိမတယောက်ရဲ့စိတ်ကသူ့မေးရိုးထဲမာကျော်မာရီကျော်ရေရှိတယ်။ဥကောင်းအလုံးရေတန်း90ကျော်အတွက်တလုံးနဲ့မိုးနိုင်တဲ့အရာဟာဒီခမောက်တလုံးပဲရှိတယ်။အရောင်ဆေးကွဲတယ်။အရွယ်စားကွာတယ်။မိုးထဲလေတယ်။မလုံးချုံတာချင်းအတူတူတရဖူငါမရွေးဘူး။ငါရွေးခဲ့တဲ့ခမောက်မှာစိတ်ချနိုင်တဲ့အရာဟာငါရဲ့အမိုးကနှလုံးရည်ပြည့်တဲ့ခမောက်ဟာလက်ယုံသမားတွေအတွက်တောင်းစောင်းတင်တဲ့အဆောင်တစ်ခုရှင်သင်ဟောက်လို့ခမောက်မရွေဘူးကြားမလိုက်ဖဲတမင်ပြေးတယ်ခမောက်ဟာနိုင်ငံရေးတန်တရားမှာရက်တန့်စေတဲ့တရားဦးဖျားဟောသလိုပြန်ပြောရင်ဟဲအင်ကုလိမာလတင်းသည်တန်တရားမှာပြေးလွှားနေသူငါသည်ကတန်တရားမှာရက်တက်နေသူငါတိမပြင်းတင်းတာပြင်းနေသူလို့ခမောက်တလုံးကတရဖူကိုလက်တို့ရင်းပြောခဲ့လိုက်ရဲ့မိမတယောက်ရဲ့စိတ်ဟာပိတ်ထားတဲ့အမောင်တွေကလဲသူမတူးလို့ခမောက်စောင်းပြီးထွက်ခဲ့ပြီထဲရင်းညက်ပြီးထိုးရင်းလှရင်တန်း90ကျော်စာဒုက္ခတရားကိုစုဆောင်တဲ့ခမောက်တွေရိတ်သိမ်းနိုင်လိမ့်မယ်ကျေးဇူးအများကြီးတင်ပါတယ်ကိုဖိုးခွားကိုကျေးဇူးအများကြီးတင်ပါတယ်ရှင်ဟုတ်ကဲ့အခုစီစဉ်လေးကတော့စောနာတော့ပြောထားသလိုပဲအမေးအဖြေကဏ္ဍလေးတွေလာပါတော့မယ်ရှင်
ai me lo mi au no mo ho ye ke mi ya ba ni le okay me ko le de che bi me bi lo che nai mae tu le de ho a mat ya la saung le de pe ma phit ba de hello a ko long ya le okay me che a twat ko ko so le ya me ko le de me pe ba shin ကျွန်တော်တို့ကလေအခုဒီ season လေးကအမေစုကိုကျွန်တော်တို့ကဘယ်လောက်ချစ်လဲဘယ်လောက်လေးစားသမှုနဲ့ခုနအမေစုရဲ့ biography လေးကိုနားထောင်ထားလဲဆိုတာလေးကိုကျွန်တော်တို့ကစမ်းသပ်တာပါเนาะအဲ့တော့အရင်ဆုံးဒီဘက်ချမ်းလူတွေကအရင်ဆုံးလက်ထောင်တဲ့လူကြည့်ပေးပါเนาะအရင်ဆုံးလက်ထောင်တဲ့လူရင်တို့ပေးမယ်ကျွန်တော်တို့ຫນွေဦးတော်လိုင်းရင်တို့ပေးမယ်เนาะအဲ့တော့ပထမအဆုံးမေးခွန်းကအမေစုရဲ့သားနှစ်ယောက်ရဲ့နာမည်ကိုမြန်မာနာမည်နဲ့အင်္ဂလိပ်နာမည်နဲ့နှစ်ခုလုံးပြောပြနိုင်တဲ့လူအရှိတ်ကိုထွက်လာပါလက်ထောင်ပြီးတော့ပြေပါလေအင်္ဂလိပ်လိုဗမာလိုသားနှစ်ယောက်စလုံးရဲ့နာမည်ကအင်္ဂလိပ်လိုဗမာလိုရောလက်ညှိုးထောင်တဲ့တယောက်ရှေ့ကိုထွက်လာပေးပါအရှိတ်ကိုထွက်လာပေးပါဥပဒေလက်ညှိုးထောင်တဲ့တယောက်ကျွန်တော်တွေ့ပါတယ်ပြီးတော့ဒုတိယဟိုမှာအပြာနဲ့ညီမပါခဏဒီရှေ့ကိုလာပေးပါခင်ဗျာအဖြေလို့ပြောပြပါအရှေ့တော့တရားကရင်ရောက်လာပြီပြောရပြောရပြောရအဲ့ဒါဟေးအလက်ဇန္ဒရာအဲရစ်အကင်အဲရစ်အမြစ်ဆောင်ထိန်လင်းဟေးခဏမန်တော့ပါဘီတရားမန်တော့ပါဘီခင်ဗျာဆက်လာရင်တော့ရှိတယ်ဟုတ်ကဲ့ပြီးတခါလေအဲ့လူတွေမှတ်ထားတယ်ပေါင်းပေးမယ်ဟိုကဘာကြောက်ဝင်ရမလဲဟာတော့မင်းဟုတ်ကဲ့နောက်ထပ်မိကုံးလေးတစ်ခုကတော့အမေစုပြောတတ်တဲ့ဘာသာစကား၄မျိုးဖြစ်ပါတယ်အင်္ဂလိပ်ဘာလို့ရှိမလဲလောလောနဲ့ထောက်ပေးပါအဲ့ရှင်းထွက်လာခဲ့ပါရှင်နော်နမတိကအမဟိုအဲမြန်မာပြမြန်မာပြမြန်မာအင်္ဂလိပ်ဂျပန်ပြင်သစ်ရှင်းမမလေးမမလေးဒုတိယဥစ္စာမှန်သွားပါခင်ဗျာဟိုโอเคတတိယမေကွန်တတိယမေကွန်ကအမေစုရဲ့အမျိုးထဲမှာတော်လန်ရေးထဲမှာထင်ရှားတဲ့အမေစုရဲ့အဖိုးနဲ့ဦးလေးအဖိုးနဲ့ဦးလေးနဲ့ဟုတ်ကဲ့လားအဲ့ဒီမြန်မာနဲ့အပြာကြီးပြာဟုတ်တယ်ပြင်းပြောလိုက်ပါငါတို့ volunteer ရဲ့အကြောင်းမဖိုးကဘုံမင်းရဥပဝင်းရဥပဝင်းဟဲ့အဖိုးဘုံမင်းရဦးလေးရဥပဝင်းမှန်ပါတယ်ခင်ဗျာကျွန်တော်တင်ပါတယ်အမေစုရဲ့အနာသိမှုမတိုင်ခင်မှာလက်ရှိနေအိမ်နံပါတ်လမ်းမြို့နယ်ရိုက်ပါတယ်နာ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 နမတိသူမနမတိနမနကနန္ဒီဟေးဒီတော့အိမ်လားမသိဘူးအမတ်45တက္ကသိုလ်ရိတ်တာလမ်းဟာဟာဘောမရတော့ဘာလို့မအောင်ရိုးတဲ့တယ်နော်နော်နော်ဒုတိယဒုတိယအဲ့ဒါသူ့အရင်အော်တတိယခဏဒုတိယလူမှားဆိုတတိယလူဟုတ်မလားနည်းနည်းတော့တော့နည်းနည်းအမှတ်54တက္ကသိုလ်ဤတာလန်တိကမာရွံ့ညွန့်နေနည်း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 ပြောတာနည်းနည်းတော့ဘုန်းနေမာနေညွန့်နေခဏတော့နောက်ပြန်တတိယတတိယအကြောင်းနဲ့ပြောင်းနေပြီတတိယဟုတ်တက္ကသိုလ်ဤတာလန်တက္ကသိုလ်ဤတာလန်တက္ကသိုလ်မပြောခလာအဲ့ဒါနောက်တရားဟုတ်ပြီပြည်မြမအမှန်54တက္ကသိုလ်ရိတ်တာလားဗဟန်းမျိုးနဲ့ဟုတ်ကဲ့နောက်ကြတိရကွယ်မှန်တော့ပါပြီခင်ဗျာဗဟန်းမျိုးဗဟန်းမျိုးကို55လုံးတယ်မင်းစုအမောင်းကအော်ဖို့တက္ကသိုလ်ကဘွဲတတနာအော်ရတဲ့ဘွဲကိုပြောပြပေးပါရှင်အဲ့နင်တော့ပြောနေတာအင်္ဂလန်အောက်ဆုံးတက္ကသိုလ်အမေစုရရတယ်ကျေးဇူးကျေးဇူးနမတိတားလေတော့ဘောလာဒီယာဘောလာမရောက်ခင်ဗျာဘောလာဒီယာဘောလာဒီယာမပါပါဘူးခင်ဗျာအဖြစ်ရှိထားတယ်အဖြစ်ရှိထားပါတယ်ကျန်တဲ့လူတို့ရှိပါလေလေဘောအောင်ဆန်းစုကြည်အောက်ဆုံးတက္ကသိုလ်ကသူရခဲ့တဲ့ဘွဲဘာလာပါညီမလာပါပြီလာပါပြီကဲညီလေးပြောပါမေဆူရခဲ့ဘွားဒီအင်္ဂလိပ်လို့ဆိုတော့ PPE ပေါ့နော် Political Science Philosophy and Economic နိုင်ငံရေးရဲ့စီးပွားရေးရဲ့ဒီ Philosophy ကိုသတ်နာပေါ့နော်အလုံးကိုဒီ Honors Class နဲ့အောင်ခဲ့တာပါအောက်ဆုံးကနေမမလေးခင်ဗျာမမလေးညီလေးကျေးဇူးများတင်ရှိပါရဲ့တော
လိုက်တာငါတို့ဒီစီကိုပြရတယ်ငါကိုပြရတာငါတို့အမေသူ့တာအော်နေဘာမှလည်းမရှိဘူးနောက်ထပ်မိခေါ်တစ်ခုကတော့ NRI စတင်ပေါ်ပေါက်လာခဲ့တဲ့ခုနှစ်ပါအမေရောပြန်လဲမတောင်းနေရအောင်ဘူးဘာလို့ပြောပြမလဲဒီကနေ့ဒီကနေ့ကိုဟာဖတ်ဒီမှာလာပါပြီအနေဒီကိုစားရင်ထူထောင်နေရလာခုနှစ်ခင်ဗျာစက်တင်ဘာ29ရက်ရှိပါလဲဟုတ်ကဲ့ဒါလေးကတော့နောက်ဆုံးမေးခွန်းပါနော်တေချာတော့နားထောင်ပေးကြပါအားကြီးပြမယ်အမေစုဘာနေသမီးလဲအင်္ဂါဘာ Okay, Jesus mya yit tin ma de. Okay. Okay. Jesus mya yit tin ma de khmyar. Okay. Ale le. Okay. Nene le. Ma yong ma te le le. Nene le naw sok pe ba la no. Okay. Ni bien na a a ri ya shi u yauk la ja da. Okay. Naw si si de khu ni ne ya do. Phat nan no ma ti. Me su ne di 2015 ma tai ngi ya bo no. Me su မြမကြီးတလွားမှာသွားနေတဲ့တလျှောက်လုံးမှာအမေစုနဲ့အနီးကပ်နေပြီးတော့အမေစုကိုအမြဲတမ်းစောင့်ရှောက်ပေးနေတဲ့ကိုလင်းလင်းကိုသိကြမယ်ထင်ပါတယ်သူကအမေစုနဲ့အနီးကပ်နေတဲ့လူဆိုတော့အမေစုရဲ့စိတ်ရင်းတွေကိုသူကဟိုကောင်းကောင်းသိတဲ့အခါမှာသူ့ရဲ့အမှုပညာနဲ့သူတီဆိုသူရေးဆက်ထားပြီးတော့အမေစုကိုတင်စားထားတဲ့တန်မဏိလက်ပြာဆိုတဲ့သချင်းကိုအခုဒီပွဲမှာကိုအောင်ပေါ်ပေါ်နိုင်ကမေစုကိုသာ sorry ကိုလင်းလင်းကိုသာတီဆိုကုန်ပြုတ်ပေးမှာဖြစ်ပါတယ်ရှင်အော်သူကမဟုတ်ပါဘူးမေစုအတွက်ကုန်ပြုတ်လာမလို့သူဖနှက်ချွတ်ပြီးတော့တီဆိုကျင်တာပါတဲ့လက်ကောင်လေးတီးပေးကြပါခင်ဗျာလက်ကောင်လေးတီးပေးကြပါ Hello ya ban le pa mi lai ba ku ma la wa le yo ma chu pa ne le a ko lo pa nya a bi lo so ba ke ba ba a mi yo yin na the la ko ma be gre ba pa se lo na ya pi la ha pyo la ja la bo Hello, test one, two, three. Hello. Thank you. Hello. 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 ကျွန်တော်နာမည်ညီညီပါဘိုးဘိုးလို့လည်းခေါ်ပါတယ်ကျွန်တော်တို့ရဲ့ရင်းနေတဲ့တလုံးသားရဲ့အသွေးသားရဲ့အရန်ချစ်အရန်တန်ဖိုးထားအရန်လေးသားရဲ့ကျွန်တော်တို့ရဲ့ပြည်တော်သူမိခင်ကြီးတော်အောင်ဆန်းစုကြည်အတွက်သူ့ရဲ့မွေးနေ့အတွက်ကျွန်တော်မွေးနေ့လက်ဆောင်အနေနဲ့ကျွန်တော်တို့ရဲ့အဲကျွန်တော်အိုင်ဒိုကြီးကိုလင်းလေးရဲ့တမ်နီလေးပြားဆိုတဲ့ချင်းလေးနဲ့ကျွန်တော်ဂုဏ်ပြုပြုဆိုကြပါတယ်စမပြာလေးရှင်လေတိခါခွက်လည်းနားလည်းပြီးစီ Hello ဆိုကြဆိုကြ
mien sin nan le ya ka ma te bi te ba ti ne to ba re mit tan le ne te ku shin ti ba ba ti ne to ba re sa ni ta bo wa ti sa bi shao ba ti ne to ne ka mo bo na ni sei ta ya ne a tei ma me ne jo ba re ne te ku na ne te ka re ne shi ku ti ta jo ba re ta mai so ไม่เคยดูเปล่าโดนเย็นนั้นเย็นในไม่เปลี่ยนเลยดูไม่จ้องตาเลยโดนที่มันลาสีไหนไม่ตะการเลยดูไม่จ้องตาเลยโดนนากะมะล้วยไหนเอาแล้วเอาด้วยดูเนี่ยเย็นจังตาเลยโดนใจจังหลังไหนเอาแล้วดีเป็นญาณละจ้าเลยโดนมันจะตะการไม่กูแล้วตะปัญญาเนี่ยกวนหาเลย Hello? Okay. Now let me invite the drive four. She's a special girl. She, her name is Drive Four, the founder of Project Black Mask Hong Kong and member of Captive Nation Coalition. I would like to invite the drive four. Thank you so much.